အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့စဉ်းစားစရာ Olympic တခြားပုံစံတစ်ခုကိုတက်ပြသွားမှာဖြစ်ပါတယ် square root of 1 power 4 plus 1 10 power 4 plus 111 power 4 all over 2ဆိုတဲ့တန်ဖိုးကိုရှာရမှာဖြစ်ပါတယ် calculator မသုံးဘဲရှာရမှာပါပထမဆုံး x equals 1 10လို့ယူဆလိုက်တဲ့ဆိုရင် square root of 1 power 4 plus 1 10နေရာမှာ x ဖြစ်တဲ့အတွက်ကြောင့်မလို့ x power 4 plus 111က x plus 1ဖြစ်တဲ့အတွက်ကြောင့်မလို့ x plus 1 the whole power 4 all over 2ရပါတယ်ဆက်ပြီးတော့ဖြန့်ရှင်းပါမယ် square root of 1 plus x power 4 plus x plus 1 the whole power 4ကိုရှင်းမယ်ဆိုရင် x power 4 plus 4x cubed plus 6x squared plus 4x plus 1ဆိုပြီးရပါတယ်ကျန်တာကတော့ပိုင်းခြေမှာ2ရှိပါတယ် x power 4နှစ်ခုပေါင်းရင် 2x power 4ရပါတယ် 4x cubed plus 6x squared plus 4x 1 နဲ့ 1 နဲ့ပေါင်းတဲ့အတွက်2ရပါတယ်ပိုင်းခြေမှာ2နဲ့ square root ရှိပါတယ်ပိုင်းဝေကို2နဲ့စားလိုက်တဲ့အခါမှာဆိုရင် x power 4 plus 2x cubed plus 3x squared plus 2x plus 1ရပါတယ်ရင်းဆုံး x power 4ရေးပါမယ် 3x squared နေရာမှာ 2x squared နဲ့ x squared ဆိုပြီးတော့ပေါင်းရေးလိုက်ပါမယ်နောက်မှာ plus 1ကိုရေးပါမယ်နောက်ထပ် polynomial term နှစ်ခုဖြစ်တဲ့ 2x cubed နဲ့ 2x ကိုဆက်ပြီးတော့ရေးပါမယ် square root ကငကိုတိုင်းပဲရှိပါမယ် x power 4 plus 2x squared plus 1ကို x squared plus 1 the whole square လို့ရေးလို့ရပါတယ်နောက်ပြီးတော့ 2x cubed plus 2x နေရာမှာ 2x ကိုပေါင်းထုတ်လို့ရပါတယ် 2x ကိုပေါင်းထုတ်လိုက်တဲ့အခါမှာဆိုရင် x squared plus 1ကျန်ပါတယ်ဒီနောက်မှာတော့ x squared ရှိပါတယ်ဒါကြီးက square root ထဲမှာရှိပါတယ် polynomial ကိုကြည့်မယ်ဆိုရင်လေရှေ့ကိန်းနှစ်ထပ်ရှေ့ကိန်းနောက်ကိန်းနှစ်လမ်းနှစ်ဆနဲ့နောက်ကိန်းနှစ်ထပ်ဆိုတာနဲ့တူပါတယ်ဒါကြောင့်မလို့ရှေ့ကိန်း x squared plus 1အပေါင်းနောက်ကိန်းက x the whole square ရပါတယ် square root ထဲမှာရှိပါတယ် square root နဲ့ square နဲ့ကကြည်ပါတယ်ဒါကြောင့်မလို့ x square plus x plus 1ရပါတယ်ဒီပုဒ်စာရဲ့အစမှာ x equal to 1 tan လို့ထားတဲ့အတွက်ကြောင့်မလို့ x square ဆိုတာက1 tan square plus 1 plus x ဆိုတာက111ရပါတယ်1 tan square equals 12100ရပါတယ် plus 111ပေါင်းလိုက်တဲ့အခါမှာဆိုရင်တော့12211ရပါတယ်ဒါကတော့ဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်